ညီတို့ကညီအမကိုပဲကြွေးတယ်။ငါကိုတော့မကြွေးကြဘူး။ငါနေတဲ့အပင်အောက်ကဖြတ်ပြီးကြွေးဖို့တော့မေ့နေကြတယ်မဟုတ်လား။ဒါကြောင့်ငါလိုက်လာပြီးတော့တောင်းစားနေရတာ။ဟာအကူအောင်ဘူးလောက်ပါအောင်။အမစကားပြောတဲ့အတန်ကအမရဲ့ပင်ကိုအတန်မဟုတ်ဘူး။ဟိုတစ်ခေါက်ကလို့တစ်ခုခုဝင်ဘူးနေရင်ထင်းတယ်။ဒီမိမလုတ်ပြန်ပြီထင်းတယ်။ခောက်ဆွဲကြော်ဝဲလာတယ်။အခုလို့ဝင်ဘူးပြီးတော့နှောက်ရပေးနေတာ။မကောင်းတော့ဘူး။တခုခုလုံးမှာဖြစ်တော့ကျွန်တော်တို့ချင်းရင်အိမ်မသူခင်မအမတီတီတို့ရဲ့အတန်ကြားလိုက်ရတယ်အိမ်ဒီချင်းဖြစ်အောင်မြမကဥအောင်ဘူးတို့မိသားစုမှာကျွန်တော်တို့မိသားစုနဲ့လွန်စွာခင်မင်းရင်းနှီးသူများဖြစ်ကြပါတယ်ဥအောင်ဘူးတို့မိသားစုတွင်ဇနီးဒေါ်အေးအေးသုံးနှစ်အရွယ်သမီးလေးနဲ့ဒေါ်အေးအေးရဲ့ညီမဆယ်တန်းကျောင်းသူအမတီတီတို့အတူနေထိုင်ကြပါတယ်ကျွန်တော်က6တန်းចောင်းတာဖြစ်တယ်။ကျွန်တော်မတွတ်တတ်တဲ့သင်္ချာများ၊ဥစ္စာများကိုအမတီတီရှင်းပြနေကြဖြစ်ပါတယ်။ဦးအောင်မူမှာအငားရင်မောင်းသူဖြစ်တယ်။ကိုပိုင်3မိန်းကားကိုကိုတိုင်မောင်းနေသူဖြစ်တယ်။ညဘက်9နိုင်ကျော်10နိုင်ဝန်းကျင်အချိန်မှဦးအောင်မူပြန်ရောက်လေရှိတယ်။ဦးအောင်မူပြန်လာတိုင်းမိသားစုအတွက်ခောက်ဆွဲကျော်အစိမ်းကျော်များဝယ်လာလေရှိတယ်။ဦးအောင်မူရဲ့ဇနီးဒေါ်အေးအေးမှာခောက်ဆွဲကြော်အလွန်ကြိုက်သူလည်းဖြစ်တယ်။ဒေါ်အေးအေးခောက်ဆွဲစားနေစဉ်အစုံတစ်ခုသို့မဟုတ်ဝိညာဉ်တစ်ခုခုဝင်ပူးကခောက်ဆွဲများတောင်းယူစားတော့ခံရလိမ့်ရှိတယ်။ဝင်ပူးခံရသူမှာဒေါ်အေးအေးသာဖြစ်နေတတ်တယ်။ယခုညကျွန်တော်စားကြက်နေစဉ်ဦးအောင်မူကပြန်ဝင်လာတဲ့ကြားရပြီးစကားသံများကြားလိုက်ရခြင်းဖြစ်ပါတယ်။ကျွန်တော်မနေတာတော့ပဲဦးအောင်မူတို့အိမ်ဘက်သို့ကူးသွားခဲ့တယ်။ဟော။မောင်တန်းအောင်ရောက်လာပါလား။ဒီအတန်ကြီးကြားလို့ထင်တယ်။မင်းအတော်ပုံလည်းကြည့်ပါအောင်ကွာ။ကျွန်တော်ဒေါ်အေးအေးကိုကြည့်လိုက်တယ်။ခောက်ဆွဲများကိုပလုတ်ပလောင်းအငမ်းမရစားနေတာကိုတွေ့ရတယ်။ဒေါ်အေးအေးမှာငကိုဗီဇအေးစစ်စစ်နေတတ်သူဖြစ်ပြီးအမှုအရာရင်ကျေးတိမ်မွေ့သူဖြစ်ပါတယ်။ယခုလိုတွေ့လိုက်ရတဲ့ပုံစံမှာနဂိုမူလဒေါ်အေးအေးပုံစံနဲ့လုံးဝမတူပေမျက်လုံးများပြူးကျယ်နေပြီဗစက်မှလည်းပြောချင်ရာပြောနေတယ်ငါနေတဲ့အပင်အောက်ကဖြတ်ပြီးတွားကြတယ်ငါကူတော့မချွေးကြဘူးအခုလိုတောင်းစားမှစားရတော့လားစားလို့ကောင်းလိုက်တာမင်းမြင်တဲ့အတိုင်းပဲမောင်တန်းအောင်ကြီးငါတော့ဘယ်လိုလုပ်ရမှန်းတော့မသိတော့ဘူးဖြစ်နေတယ်ဒေါ်အေးခောက်ဆွဲစားနေစင်မှာပဲအနီးပတ်ဝန်းကျင်မှာလူများရောက်လာကြတယ်။အိမ်ပေါ်ရောက်လာပြီးဝိုင်းအောင်ကြည့်ရှုနေကြတယ်။ထို့စဉ်ရှေ့မီနောက်မီလူကြီးတို့ကဦးအောင်မှုကိုမေးလိုက်တယ်။အောင်မှုမင်းမအခုလိုဖြစ်နေတာဘယ်နှခါရှိသွားပြီလဲ။ကျွန်တော်သတိထားမိသလောက်တော့၃ချိန်ရှိသွားပြီ။ခောက်ဆွဲကြော်ဝယ်လာတိုင်းဖြစ်နေတာ။မင်းဘလို့ထင်လဲ။သူပြောစကားအရာအိမ်ရှိကအုပ်ရှိပင်နဲ့ပတ်သက်နေမယ်ထင်တယ်။ဝိညာဉ်လိုလိုတဆေလိုလိုဝင်ပူးပြီးတော့တောက်ရက်နေတာဖြစ်မယ်ထင်တယ်။အေးမင်းဘလို့လုံမယ်လို့စိတ်ကူထားလဲ။အေးရှေ့ကအုပ်ရှိပင်ကိုခုတ်လဲပြတော့မယ်လို့စိတ်ကူထားတယ်။တတိထားပြီးလုံးပေါ့ကွာ။တက်ကြွန်းနားလေတဲ့လူတွေနဲ့တိုင်ပင်ကြည့်ပါအောင်။မြင်အပ်မမြက်ပုဂ္ဂိုလ်တရဝါတွေကတို့ပတ်ဝန်းကျင်မှာရှိနေတာ။ဒါတွေကိုမယုံလို့မရဘူးကွ။ကျွန်တော်မိမအခုလိုဖြစ်နေတာကျွန်တော်သီးမခံနိုင်တော့ဘူး။ဒီအိမ်ကြီးနဲ့ဒီခြံရဲ့ရာဇဝင်ကိုလည်းကျွန်တော်မသိခဲ့ဘူး။ဦးတို့သိရင်ပြောပြပါလား။မင်းအိမ်ရှိရာအောက်ရှိပင်ဟာအရန်ကိုအသီးသီးတာ။ဟိုးလွန်ခဲ့တဲ့15နှစ်ကျော်လောက်ကမသိမ့်သိမ့်ဆိုသူပိုင်ဆိုင်ခဲ့တာကွယ်။ तू ကအောက်ရှိသီးအမဲ့တွေခူးပြီးတော့ရောင်းခဲ့တာ။အဲ့ဒီမသိမ့်သိမ့်ဆုံးမသွားတော့ဆွေမျိုးတွေကအိမ်နဲ့ခြံရောင်းပစ်ခဲ့တာ။ဒီအိမ်ဝယ်ခဲ့တဲ့လူ2ဦး3ဦးမင်းလိုပဲကြုံခဲ့လို့ရတဲ့ဈေးနဲ့ပြန်ရောင်းခဲ့တာမင်းတို့ဒီရက်ကွက်ပြောင်းလာတာနှစ်သိမ့်မကြသေးတော့ဘယ်သိမှမလဲလေဒါဆိုအခုကျွန်တော်မိမကိုဝင်ပူးပြီးတော့နှောက်ရက်နေတာအဲ့ဒီအိမ်ပိုင်ရှင်မသိမ့်သိမ့်များဖြစ်နေမလားပဲအင်းသိမ့်ဖြစ်နေတာဗော तू ကအုတ်ရှင်ပင်ကိုဆွဲပြီးတော့မကြွမလွတ်ပဲဒီအုတ်ရှင်ပင်မှာရှိနေတာဖြစ်မယ်ထင်တယ်ကျွန်တော်သဘောပေါက်ပါပြီကျွန်တော်မိမကအခုလိုဖြစ်နေတာကြာရင်မကောင်းဒီအုပ်ရှိပင်ကိုခုတ်ပြမှဖြစ်တော့မယ်။ဒါကတော့မင်းသဘောပါပဲ။စဉ်စဉ်ဆဆတော့လုပ်ဖို့
ไม่ไม่มาเลยจีเลยบอกลูกจีเนี่ยเนี่ยสกับพี่เนี่ยที่พี่ดอเอ๋อคิดจะตีไม่เนี่ยจ้าเลยจันโอ้ตีทำไม่ใจหน่วยนักกูมุลาอะไรก้าวบักกะรีพี่เนี่ยบีเชื่อลงอยู่พี่ไหมดอเอ๋อก้าวเข้าท่าเลยเฮ้เอ๋เอ๋เซนเนี่ยมีหน้าบ่มาปีจันนี่เด็กเข้าสุดพอดีตัวเลยอ๋อเอาเกี่ยงดอเอ๋มา爸妈们对的，本身撇，如今要来几年的？给，那些你的都出多少月？都变红没？如今呀，这乌皮都挨妈妈生多少家了？今朝他挨妈真厉害嘞！我阿母啊，今朝把来味了，表来的。一路看那个那骗的，白搞妈们嘞，没着嘞，这罗想的不一样嘞。第二些没只有，可来些嘛，撇着没？ 现在这个老婆，如今的表达的呢，老弟弟的，我身边那苗子也有，那苗子也被买嘛，但还有个，你们告诉我干嘛？心里头扣下了嘛呗？他说嘞，屋里的宝贝哩，去年阿龙，一时是撇多阿比撇远，见到岸边那边撒尖的个嘞，撒尖的是外婆抬你到嘞，撒尖远没呀吧？说实话，这一屁股对你没的。 我母靠说外围骗来的，他一个文不比了，靠说张三里写的。一个啥？没加个那骗的的嘛？哎，小西，我写本子家伙，阿龙啊，天天家的。嗯？可没不读嘞？苦得的，我没对头啦。我奶奶呢？你来嘛呗，写的。 阿妈心里啊嘞，俺些呀，欧些便宜嘛，心里的，我把他搂着嘞。你用这里背部拉开的，你呀，俺你的欧些便宜，扣来别着没路，叫你也冇啦。好的，就生意来呗，就没嘛，看下叫，看那个那些呀呗，生意你呀嘞，大家欧些便宜扣钱啊。这里背来没？这欧些便宜扣来不？谁没姑娘？ 俺们娃不玩了，这个这个，有事再表他了。可你那欧些地的可比杨三尼亚了吧？好了，欧些地杨三尼亚不老嘛亚了么？他们俩拉比了闹些尼亚么？就你那，他叫扣来不死人亚了。但这些扣来几包，你得看，你没嘛事亚得胜，靠水倒么啥罗呗？你得米利亚得胜，我还没倒啥罗没？哈，他们俩就都没有么老呢，就都没有。 爸妈，那想背呢？一里，他说嘞，欧些便宜嘛，扣那不，没有人三级不？你没马路喂，你等米嘞，我来一来，别熬呢，啊，第三没洗的路，别钱呀，骗你了，年轻人了，欧些便宜，扣来来不？断了没？等米嘞，我们漏呢，等米嘞，我们漏呢。 我来乌王部，哎妈，别个嘞，好了，哎，好的，娘，俺没有去表来带，哎妈，没开了。上面外景你跟你，我来说说，今朝他讲你怎，我来乌王部啊，都哎妈讲变表变内景，别罢了。我来乌王部，俺的哎妈用了啦，用也看，没用也看，别忙当而已。明朝看那文部部长告诉的，嘿嘞，当当啥呢？ 怎样没明白？俺都没留了，俺留了，凭什么看到？哎呦，我留王母，不留送票来了。我些朋友了，没空来了。大妹妹，你俩的苦苦下味了，闹些的，别瞎呀没。刘姐的呢？大妹妹，我。哎，没表来了，好你呀呗。俺刘姐的呢？大妹妹，我们。哥哥，啥多少来哦？俺没有考虑了，俺们要讲表你了，没啥叫表多少天呢？ 下巴的乌雷乌王母，土改啥做？乌王母真人你不认得，俺家刚忙都是工程阿呆，你那嘛变了那些呀？啥道的苦苦为了阿呆，这苦改都骗你了，不会么假了吧？多多，你都嘛么真还没骗你嘞？真的么呢？今朝乌雷乌王母都挨么要你钱骗的？今朝。
อุเลอุอองบูเยเคมาผิดตูอะมาติติโกมีเมียนนี่เซนจักกว่าเดิมมาหลูจีรูเนี่ยอุอองบูเยตะเงเจนอุหมองตูรุไอ้หมอตัดลาราวตุ้ยหาเลยอะมูกัมพระตะยูล่ะตอจาท่อๆมาวะกิสสาชิโลล่ะหวยทูรอมะชิบ่าวดาเนี่ยดีเอ็นชิอ่ะอุ๊ชิเป็งคู่แลปิ่ดออกมาหลูจ้าเลยตะเกคู่แลออกมาล่ะเอาเดปะทะมาร่อคู่แลบูซีซั่นท้าเกยล่ะอะคูรอตะมี้เลวงแง่พี่รอ อ้อมชิเป๋มะข้อดอบ่บลุบลุตะมี้เลวงแง่พี่อ้อมชิเป๋มะข้อดอบ่หุล่ะดีอ้อมชิเป๋เนี่ยเมี้ยตะมี้เลบลุปะตัดนี่หลูเลยอู่หมองโตก็เมี้ยโอ้อู่หว่างผู้ก็เจ้าก็เปล่าป่ะได้ตู้ไอ้แม้อาจารย์อเป้สงก็เปล่าป่ะไล่เดอู่หว่างผู้สกาอ้องหน่วยเปล่าๆชวนๆชั่วๆน่องๆเปล่าเลยสิเดอู่หมองโตก็เมี้ยไอ้มะก็อ่ำมาล่ะ งาลูบิ้วบัวจုံแก่บูดาตั้วพี่รอตริยามีเดอะนี่มินซั้นจิบาล่ะอ๋อมุดีไกษาเปี่ยวตั้วแม่ซอยเองบะลูนี้ล้ําဖြစ်ပြန်งาလုံးမယ်ပြောစမ်းမအောင်မင်းမိတ်မောက်ဝင်ပူးပြီးနှောက်ရက်နေသူဟာအရင်ကဒီချမ်ပန်ရှင်လို့ပြောနေကြတယ်သူတည်သွားတော့ငါအသက်40ဝန်းကျင်ပဲရှိသေးတယ်အပြိုကြီးလို့သိရတယ်ဟုတ်ပါပြီငါသမီးလေးမဖြစ်ရင်တော့ပြီ ဘလို့လောက်ရမလဲဆိုတာပြောကွာဒီလိုကွာဝင်ဘူးခံရတာကမင်းမိမပဲနောက်တစ်ခါဝင်ဘူးပြီးတော့ခောက်ဆွဲတောင်းစားရင်တအားတအားသိမ့်ကြုံပြီးတော့ဖက်နှမ်းပြစ်လိုက်ကွာအကြိုက်ဖက်ထားပြီးတော့ပါးတွေနှခမ်းတွေနမ်းပြစ်လိုက်ကွာဟာမင်းပေးတဲ့အကြံရှက်စရာကြီးကိုမိမကိုနန်းတာဘာရှက်စရာကြီးလို့လဲဝင်ဘူးတဲ့အဲ့ဒီကောင်မအပြူကြီးမခံနိုင်ရင်ထွက်သွားမှာပေါ့နောက်လေလာရဲတော့မှာမဟုတ် ဖြစ်ပါမလားကွာဖြစ်ပါတယ်အဲ့ဒီကောင်မှမထွက်မချင်းဖတ်ပြီးတော့ရှောက်နှမ်းပြကွာစိတ်ကြိုက်တာနမ်းပြလားအေးကွာမင်းပြောတာဖြစ်နိုင်တယ်လို့ထင်တယ်ဒါပေါ့ကွာနောက်ဘရောမှလာရဲမှာမဟုတ်တော့ဘူးသူဝင်ပူးနေပေမဲ့ကိုမိမကိုနန်းတာပဲကွာငါပြောတာမယုံရင်စမ်းကြည့်လေအေးအေးမင်းပြောသလိုငါစမ်းကြည့်လိုက်မယ်ထို့သောပြောပြီး ဥမ္မောင်တို့နဲ့ရက်ွက်လူကြီးတို့အိမ်ပေါ်မှာဆင်းသွားကြတယ်။ဥအောင်မှုတူဝေပြီးတော့စဉ်းစားရင်ကြံရက်ခဲ့တယ်။မကြာမီကားဆတ်နှိုးတန်ကြားရပြီးဥအောင်မှုအငါးကားမောင်းထွက်သွားပါတော့တယ်။ထို့စဉ်ကျွန်တော်စာပြပေးနေတဲ့အမတီတီကမောင်လေးခုနဥမ္မောင်တို့ပြောသွားတာကြားလိုက်တယ်မဟုတ်လား။ကြားပါတယ်မရဲ့။အမအိုဝင်ပူးပြီးတော့နှောက်ရက်နေတာတွေ့ရတော့ ငါလဲကြောက်နေမိတာအမှန်ပဲအဓိကကြတာကတော့နှောက်ရက်ခံရတာတွေပပျောက်သွားဖို့ပါပဲအမကဥမောင်တို့ပြောသွားတဲ့အတိုင်းစမ်းကြည့်စီခြင်းလို့လားဒါကတော့အမတို့အကိုတို့သဘောပါသူတို့လင်မယားပဲဟာဖတ်နန်းတာလောက်တော့အစမ်းမမဟုတ်တာထားပါတော့အားတွေကျွန်တော်တို့လုံမဟုတ်နောက်ဆုံးတစ်ဖို့တက်ပြပြပါဦးထိုနေ့ကသင်ချာလေးဖို့ အမကကျွန်တော်တင်ပြပေးခဲ့တယ်။အမတီတီမှာယခုနဲ့ဆယ်တန်းပြည့်ပြီဖြစ်တယ်။စာမေးပွဲကြီးနီးနေ၍ကျွန်တော်နဲ့အမတီတီတို့ရဲ့စာချက်တမ်းများညံစီနေတော့တယ်။စာမေးပွဲကြီးအတွက်စာချက်နေရ၍ဦးလေးဦးအောင်မှုဦးအောင်တို့ပြောခဲ့တဲ့ကိစ္စမိမိပြောပြောင်းမယ်ဖြစ်နေခဲ့တယ်။တညကျွန်တော်စာချက်နေစဉ်ည10:00ခန့်အချိန်တွင်ဦးမောင်မှုတို့အိမ်မှအတန်များကြားလိုက်ရတယ်။ ကျွန်တော်စိတ်ဝင်စားနားဆွင့်လိုက်မိတယ်။ထုံးစံအတိုင်းဥအောင်မှုခောက်ဆွဲဝယ်လာပြီးအုပ်ရှင်မင်းကြီးအောက်မှာဖြတ်လာစဉ်ဖြစ်လေပြက်လေရှိတဲ့ကိစ္စပင်ဖြစ်ပါတယ်။ထင်တော့ထင်တာပဲ။အိမ်ပေါ်မရောက်ခင်ခောက်ဆွဲထုတ်ကိုနောက်ကတယောက်ယောက်ဆွဲလိုက်တယ်လို့မျိုးဖြစ်သွားတယ်။နောက်ဘက်လှည့်ကြည့်လိုက်တော့လည်းဘာမှမတွေ့ရဘူး။အိမ်ပေါ်ရောက်ပြီးခောက်ဆွဲစားတော့ခုလိုဖြစ်တော့တ
nih bung jari. Jono, uang muru emba tu kudua lagi. Cintare time, yo iya, ini mezwa, belok belau nih, kau suai sani lau, tuh le jari. Jono tuh le nih uang muka. Ke, mau tau i, ngaruh tima kanai no, mezwa apa gule, cibang kuah. Adiha ma uang bubi sani lagi dah. Mau tu, tuakau pisang kuah. Okay, jono tuakau bi me.
ကျွန်တော်အပြေးလွှာသွားပြီးတော့ဥမောင်တိုးကိုခေါ်ခဲ့ပါတယ်လေငါအိမ်သာချားသဖြင့်ဥမောင်တိုးရောက်လာတယ်ကျွန်တော်အတန်ကြောင့်အိမ်ကြီးချင်းချို့လဲရောက်လာကြတယ်ဒေါ်အေးကိုအထူးဆန်းတပွဲဝိုင်းကြည့်နေကြတယ်မောင်တိုးငါဘယ်လိုလုပ်ရမလဲအခုဖြစ်နေတဲ့ကိစ္စကူညီပါအောင်မင်းတို့ကပြောထားပြီလေငါပြောသလိုစမ်းကြည့်လေလူတွေရှေ့မှာရှက်နေရင်လေမင်းတို့အိတ်ခမ်းတွေကိုမင်းမမကိုခေါ်သွားပြီးတော့ဖတ်နှံပြုတ်ကွာအေးပါကွာမင်းပြောသလိုငါလောက်ပါတော့မယ်ပြောပြောဆိုဆိုဦးမောင်မူကငကိုမူလစိတ်ပြောင်းနေတဲ့သူ့ဇနီးကိုဖတ်ပြီးပါးပြန်နှစ်ဖက်ကိုဘဲပြန်ညာပြန်အာဘာတိယနမ်းလိုက်တယ်ပါးပြန်နှစ်ဖက်စလုံးကိုနမ်းပြီးနှကန့်ကိုနမ်းမယ်အပြုတွင်ဟမ်ထပါလောက်တာလေနင်ကငေါ့နမ်းလိုက်တာပေါ့လေကဲကဲမူလာအသိစိတ်ပြောင်းနေတဲ့ဒေါ်အေးကသူ့ခင်မောဦးအောင်မူရဲ့ပါးကိုလှမ်းရိုက်ပါတော့တယ်။ဦးအောင်မူကလက်ကိုဖမ်းချုပ်ထားလိုက်တယ်။ဦးမောင်တို့ကသတိပေးလိုက်သေးတယ်။အောင်မူသူ့လက်ကိုမလွတ်နဲ့ဆက်ပြီးနမ်းကွာ။ဝင်ပူးနေတဲ့အပြိုကြီးကောင်မှသူ့နမ်းတာကြိုက်မှာမဟုတ်ဘူး။မကြိုက်ရင်နောက်ကိုလာရဲတော့မှာမဟုတ်ဘူး။ဆက်ပြီးတော့သာနမ်းပြလိုက်။ဖမ်းသွားမချင်းဆက်နမ်းကွာ။ဝိုင်းကြည့်နေသူများတယောက်တစ်ပေါက်အကြံပေးနေကြတယ်။ဦးအောင်မူကလည်းဆက်ပြီးနမ်းနေတယ်။အသိစိတ်ပြောင်းနေတဲ့ဒေါ်အေးကတွန်းထိုးရုန်းကန်ပြီးခြေထောက်ဖြင့်လှမ်းကန်နေတယ်။အောင်မူဘာမှရှက်မနေနဲ့ရှက်နေရင်အိမ်ခံနဲ့ဆွဲသွားပြီးတော့နမ်းကွာ။အေးငါလောက်ပါမကွာ။ပြောပြောဆိုဆိုဦးအောင်မူကဒေါ်အေးကိုအိမ်ခံနဲ့ဆွဲသွင်းနေ။ဒေါ်အေးကရုန်းကန်နေတယ်။မောင်တန်းကူညီပါအောင်ကွာ။မင်းတို့အိမ်ခံနဲ့သွင်းဖို့ဝိုင်းဆွဲပါအောင်။ကျွန်တော်ဝိုင်းကူပြီးတော့ဦးအောင်ဘုန်းနဲ့အတူဒေါ်အေးကိုအိတ်ခမ်းနဲ့ဆွဲသွင်းကြတယ်။ရုံရင်ကန်ရင်ဖြစ်အိတ်ခမ်းနဲ့ရောက်သွားတော့တယ်။ဒီလောက်ဖြစ်တဲ့ကောင်မသိကြရောပေါ့ကွာ။ဗစက်မှပြောရင်ဦးအောင်မှုကသူ့မိမကိုကရင်ပေါ်ဆွဲလဲပြီးဖတ်နှံနေပါတော့တယ်။ဒေါ်အေးလည်းလွတ်နေတဲ့ခြေထောက်ဖြင့်လိုက်ကန်နေတယ်။မောင်တန်းခြေထောက်ထိမ့်မအောင်ကျွန်တော်ကတန်းနိုင်သမျှခွန်အားဖြင့်ဒေါ်အေးခြေထောက်ကိုဖိထားလိုက်တယ်။ဦးအောင်မူကသူ့မိမကိုတရှုပ်ရှုပ်နဲ့နမ်းနေတော့တယ်။ဒေါ်အေးခြေထောက်ကိုဖိထားရင်စိုးရင်စိတ်ဖြစ်ကျွန်တော်ကြည့်နေမိရဲ့။ဖယ်စမ်းပါ။နင်ငါ့ကိုအနိုင်ကျင့်ပြီးနမ်းလာပေါ့လေ။ငါအကြောင်းသိစေရမယ်။ခုတော့နင်တို့လှုပ်ထားအောင်ပေါ့။ဒေါ်အေးဤပင်ကိုအတန်မဟုတ်ပြီ။ဦးအောင်မူကိုချိန်မောင်းရင်တဖြည်းဖြည်းအားပြော့လာတယ်။အောင်မူရေစသာနမ်းဝါ။ဒီလောက်ဖြစ်လာတဲ့ကောင်မဟုတ်တယ်။နောင်မလာရအောင်လှုပ်လိုက်ဆံကွာ။အိခမ်းအပြဘာမှလမ်းပြောနေတဲ့အတန်များကိုကြားလိုက်ရတယ်။အေးပါကွာငါနမ်းနေပါတယ်။ဦးအောင်မူကသူ့မိမကိုဆက်နမ်းနေစဉ်ဒေါ်အေးမှာတွန်းထိုးရုန်းကန်မှုမရှိတော့ပဲတဖြည်းဖြည်းငြိမ်ချသွားတယ်။အတန်ကြာမှဒေါ်အေးသူ့ပင်ကိုအတန်ဖြစ်ပြောလိုက်တယ်။ဟမ်ကွန်မှုဘာလုပ်တာလဲဖဲပါ။မောင်သားအောင်လည်းအိခမ်းနဲ့ရောက်နေပါလား။โอ้ชะไล่ตาရှင်ยะคุมะดอเอนโกมูละปုံสันผิดตัวละဝင်ยောက်ปูกะနှောက်ရက်သူထွက်သွားပြီထင်းနေจม่ะဘလို့ဖြစ်သွားလို့အခုလို့အိတ်ခမ်းနဲ့ရောက်နေရတာလဲခုနดอเอတခုခုဝင်ပူးခံရလို့ဦးအောင်ဘัวအိတ်ခမ်းနဲ့တွင်းပြီးကျွန်တော်စကားမဆုံးလိုက်ပါအပြင်ဘက်မှာခေါ်တန်းကြားလိုက်ရတယ်အချိန်နေကောင်းသွားမှမဟုတ်လားအောင်မှုအိတ်ခမ်းပြင်ကိုထွက်ခဲ့တော့ဦးမောင်တို့လှမ်းခေါ်လိုက်မှဦးအောင်မှုရှက်ကိုရှက်ကန်းနဲ့အိတ်ခမ်းထဲမှာထွက်လာခဲ့တယ်။အေးလေခေါ်လိုက်ကွာချက်စရာမှမဟုတ်တာပြောကပြောအောင်လုပ်ရတာပဲ။ဒေါ်အေးကအင်ကြီးပြင်ဝက်ပြီးအိတ်ခမ်းထဲမှာထွက်လာတယ်။အခုအောင်မှုဘလို့လှုပ်လိုက်တာလဲကျမဖြစ်ရှက်လိုက်တာ။ဒီမှာအေးနင်ရှက်မနေနဲ့ငါအကြံပေးလိုက်လို့အောင်မှုခုလို့လှုပ်ရတာနင်ကိုအောင်မှုနန်းတော့ကိုဝင်ပူးပြီးတော့နှောက်ရက်တဲ့ကောင်မှထွက်သွားပြီမဟုတ်လား။ငါပေးလိုက်တဲ့အကြံဉာဏ်ကောင်းတယ်မဟုတ်လား။ဒေါ်အေးကရှက်လုံး၍ခေါင်းငုတ်ထားလိုက်တယ်။ဝိုင်းအောင်ကြည့်ရှုနေသူများလည်းအရှို့ရှို့ပြန်သွားကြတယ်။မောင်တိုးပေးတဲ့အကြံကောင်းတယ်။ဘာကောင်းတာလဲ။ကျွန်မဖြစ်ရှက်လို့တည်တော့မယ်။အေးရဲ့ငါပေးတဲ့အကြံကြောင့်ဟိုအာမစောစောစီထွက်သွားတာ။မဟုတ်ရင်နင်ဘယ်လောက်ဒုက္ခခံနေရမှာမသိဘူး။ဟုတ်တော့ဟုတ်ပါတယ်
kulo luce tu sih ma panang kaya rasu lo. Do baro, kuama beroma layero mamho. Tadi sih lo telain le, dini lo dulu ta, selo ambu ye, kaya, ah tua layo me. Umau do pian tua jinwe, nyasa nai jogai bi. Emian yau dole, ceno ma ay dibe, sami waji edua sajan digere. Nau naya sulen. Sami wajib pisau yang ramah, ya bale. Jenaru cawdan cawnamnya ajin piyam eh. Cheye ima, amat di diru a, nama piyam eh. Amat di saja tanggul eh, ni nanti a ti, jani yare. Itu pih, jenaru sami waj pisau yang eh ya jauh lah eh. Sami waj pisau ya, dong ya miao niya, sena ikan we. Uang buru ema tanamnya jalan yare. Rasade, jenau nama kodan ma jalan yare. Jenau, uang buru ema tu kuduan lagi. Ema ada dua, dua iha jenau pokok paka piol lagi. Huma, mema titiu cibao. Jenau lanjut lagi ya, jalan yare sekarang jauh. Jenau nama hangne pido yare. Jelang nanti ni aku, ngau dan nanti, balu siang ni ada le. Amat tidi ya, kau suruh belu belang saya, uang buku lay suruh ni. Doi ya, tu ni mau lampa dah le. Lepas om mohon dah, mai mau suruh apa om? Belu ni pihok mila, kau ni doi aku dah, uang bukan ni jawab. Aku amat tidi uang bukan ni, tu zaman lah. Jono, tuju pion ni gay mabe, ama titi ya. Hello, ngau nanjen ni dekau, nanan sama, sejai nanan sama. Juri si mama nanya, ikhane tuawi nanya meli, napa? Wenbu khane yare ama titi ya, tu kayu pihdu uang buku, senen ni cibi, sen kau ni de. Uang buma, nyanen kelinye pihni de. Longai de dapat kanga, umau tu jampi gede atai. Tu mai mau yang bukan yang asing, umamu wa ikhane suatu ini, tu mai mau nanggil eh, jono kudu pun siapa le, jaku kemar pih tu, selang jauh tu abu ojo aku yang bubi, umamu ko nangkai nacin siapa le, apa, tapi nanggil le kau, dan nali, ngau masuk dah le, payo, ya biasa tu, amat itu ya, tu umam leh mah yang tua yang jua le. Uang bu ema susu nyanyi dan miajau, jaga luji mia, umang dulu jauh la jare. Mang dulu, mimpi dia jangan jangan, bukan mak makang suwa uang bu ni lo, ngam mau ngam panang kita, aku lo ngam kena uang bu biro, nangkai ni lo. Toto le dia makang suwa mabe, yu yu da da kau suai dong sa lam hobe, nyam mia lai jau, aku lo ngam tau kau yang ni bi. Tu sen, jaga luji, umam mianga, mana dah rupai uang biola dia. Mereka lakukan ada, mahu dia utin eh. Berada loga asura, mahu lu mianu, aku latui be. Awasnya be, aku leher aru. Uang buni dia, aku mianu panen aru a. Jadi nak pi senya, mianu hukue. Turu, ni dah bobi, mianu ibe ya me. Dama turu, lu ya cuy ya tuanai me. Daru dua, sahaya be ya me. Mereka pesa. Ya biasa tu, umang mereka, kau saya dorang mal, lajang kau saya miao, bukan dorang tayu, di di sini tu, yudu habi, cakap bilai de. Kek, sejai dah, sabi lo, bahama mana usia bani lo, sabi yang, kuthan aku, piano. Tukuh gu, wen bu ni de, di dia, umang mian mian aku, sese cilai de. Eh, edi lo ma po, jiji tada ma cuci jalu. Ah, wen lu bi saya lah. Aku lu asing bi dua bi, sabi in dua bah me. Do iya, tu ni mau petanya, wen biol lai de. Ni mana le? Di cawang le, lu jiu, alu ma biol aku le. Pan ni mana le? Pei sama. Ngau petalu, aku kau ngau nanu miao, ti nan cina kau, kan nanu le? Di dia, kau suai le sa. Jauh le biaya, uang buku, macam mana ni, sajini. Ah, lu layak tiro me. Ah, no,
ตัวนี้มีอะไรหามาวางบุมาจีมันเนี่ยมาเช็คไม่เย่พี่เนบีตอดเช็คเข้าไรเดือดตัวจีเนี่ยมาป้ามีดูมาไม่ได้ไหนไหมแกเนี่ยมาเข้าสวยมีอะไรมาโกงมีบ้าไหมติดดีมาตัวมาบ้ามอร์เรนเลี้ยจ้าตัวอะไรนี่มาเลยนี่มาเลยติดดีที่ชาวบ้านติดดีมา ตู้มาบ้ามอเรนเลี้ยจานี่ยามาลูเล่ท่าลาเลยฮะมามานี่มาเลยบ้าพี่ลูเล่ลูเล่ไม่ไอ้บ้าละฮะนี่มาเลยตรียาลาบีนี่มาเลยก้าวหน่อยโอ้มาก้าวสู้ว่าไม่ชีโร่ท่าตัวบีอู้มาเมียงาโดยอีกูแล้วพี่ลูเล่เอ้ยที่ดีอยู่น้าพี่ก็ตัวบีอยู่มีน่าติดใครละคุ้มยันนี่เด็กกี่สาวรู้ใช่ไหมพี่ลูเล่เขาเลี้ยงเช่นนี้อยู่ไหมอาบุแล้ว อุ้มมาเมียงาแต่สัตย์เถอะอุ้มบุน่าดูข้อไรเด้ไม่ยอมจีไม่ใช่เด้เพราะเราแก่สั่งเจ้าบ่ไม่รับด้วยเมียงเหี้ยบีมั่วละอากูเกิดสามีว่าจ้าลายมาเก้าหนูไม่มาสิเว้นปุ้ยไม่อันนั้นมาเลยไม่นั่นรู้เป็นเพี้ยนไหนเนี่ยไม่เคยมาเว้นปุ้ยหรอกไม่พาด้านไหนดีเลยไม่มาเพี้ยนไรไม่เคยมาเพี้ยนไรเนี่ยดีจะด้วยมาเว้ยแต่เราเรียนเพิ่มไปบีดอ ส่วนจุ๊ยฐานะพี่กูพี่ไม่รู้เจ้าเราอาจจะเดินไม่รู้เช่าท่าไรไหมเที่ยวบีเดอยังอยากดีเองเป็นเช่นมาแต่งเดย์ตารุข้อไหนอ๋ออันนี้อาจจะเป็นวิบะแต่มาเลยอาจจะอยากตัวไหนบีน่าเชื่อมือเลยเกี่ยมอ่ะเขาเกี่ยวว่าอุลีที่ดีอันนี้อาจจะเป็นเจ้าสาวยาบ้าไหมเอ๊ะเก้าเนี่ยมีอะไรเก้าเลยเว้ยนั่นเป็นเสียรอสีตัวบีจู่จ้าจู่จึงเช่าท่าไรไหมรู้ตัวบี บ้าจีอุ้มเอาเมียไปเลยจ้าอุ้มบัวตั้งอารมณ์อาบะเป็นเพื่อนบีส่วนจุ้ยฐานะพิวเกเรวันถึงวันแต่งงานมีอะไรสักกันลูกท่านเนี่ยเจ้าเราอ่ะอันนี้ก็เป็นปีจ้าวอยู่เพื่อผู้ชายไปเลยลูกเราไม่สู้จ้าชีสจ้าไม่เอาไว้ไปยารวยก็ยังรับไปพี่เต้ยังเห็นเป็นเช่นห้องมีดมีมาเต็งเต็งมีกูทุกพอบีไม่อาจจะไปไว้เกเรส่วนจุ้ยลูกเรื่อง เจ้าหน้ากูเลยวันวันลูกกันไปเก็บอะไรอาลงใส่เทชิ้นดันว่าแกจ่าเลยเจ้าหน้ารู้สามีวัยจีปีอยู่อามาดีดีรู้เสร็จแล้วสามีวัยพิสูจน์ไม่ยับเป้ลิกเกลาบีอามาดีดีสาจัดดังกูจานี่ยามเย่เจ็ดเกิดตัวอู่อามูกาเต็มเปียนลาไรโดยอีเอจ้วยเขาเสียตัววัยลามเย่เจ็บบาร์เลยตัวนี้ดีอัตมาไม่ใช่หรอปะประมาณตลาดนั่นละด้วย จันโอตรีท่าเกมีดอเลยน้าไปตรีมาท่ามีดอปะอู่อามูโรเอ็มาเลยดีดีน้าเสียบีดะมาไม่ใช่หรอปะอีกสักอาลูไม่มีเบียบเบียบเช็ดตัวเขยจ้าบ่บีเด็กคุณจันโอตีบีเซนันจังนาพิเกบีอามาตีดีก้าเลยเวียเกบีอามาตีดีก้าเวียบีอยู่เอลูเวียบีเซนีบีพิเดน้องเอ็ดอลิงานเด็กก้าพิเกบีมีอากูเป็นไม่ท่าเกบีเทมาเลย อุลีอุอัมบูรุลูดันพิวอันนี้เป็นวิบีเดนเอาไปยี่ดีปุกะน่าเชื่อมุ่งมั่นมาจงตุยอารอบะอุอัมบูรุเป็นวิเกดอันนี้อาจจะกู้ตัวยาสิเกย์อยู่เอาเสียบในส่วนนี้ดูลอยาจอยาตัวนั้นเก็บไปเช่นเมื่อเทมาร์เองอันนี้นั่นเสือหูโตเชิงกาลาดีแต่ชุดตัวมีอะไรล้นสวามะจะยังล้นลาบาดีหู ทิ้งจ้าไปเลยไหมจะเอาตัวมูกามันเนี่ยจะเนี่ยเกิดตัวเทมันเนี่ยจะเดินนั่งลงในที่เทเลวันเว้ยสวยเทมันมีเนี่ยเจ้าอยากจะคุยดีโตโย่เชิงกาลาไปแล้วเนี่ยเจ้าเบียร์เจงอ่ะมาสวยไหนเปียนด้วยมีไรนั่งลงนั่นดีหนุ่ยถุยลาตะเกิดตัวเอาหน้าดีเจ้าเสียอ่ะนุ่งสวยเลยจีนูเจ้าอย่างเจ้ายังคงเจ้จำมันหมอเจ้อ้าวเจ้ามีอะไรอ่ะดู นอกจากนั้นมีอะไรมาเช็คไปดูกันจีบลูลูทำไมยังไม่ตีสิ่งก็สวยเหมือนนี่แค่ดีมาเสื้อสูงเนี่ยนักขู่แต่งเข้าไปจีบีตรงจุดบนดารุเรนลูลูมีอะไรได้ท่ามีด้วยไหนนักลูบงตั้งเลยสั่งบงมันมีไหนดูรึกะยามาบงนั่นสิหน้าบีเช่าเถอะเงียบีไปจ้าอัตุระเก็บบงดารุอ่ะตามันลูดารุไปมีไหนบัวมาเลย
အဘိညာန်တကူတော်ရတော်မူကြတဲ့သူတော်စင်တန်ကားတော်အရှင်မြတ်များဝိဇာမဟေတိတကူကြီးမာတဲ့ဆရာအရှင်များကတော့လူသားမန်တို့မြင်နိုင်စွမ်းရှိတဲ့ထိုးထိုးလောကအားထိုးပေါက်မြင်နိုင်စွမ်းနဲ့သာမန်လူများကိုကျင့်သီလနဲ့ပြည့်စုံလာ၍တမထဝိပဿနာတရားများအားထုတ်ပြီးအစဉ်တစ်ခုအထိရောက်လာကြတဲ့အခါထိုးလောကအားမြင်လို့လျှင်မြင်နိုင်စွမ်းကြပါတယ်ထို့အတူသာမန်လူများတွေတွင်လည်း ကံအလွန်နိုင်နေသူသည်ပရလောကသားဖုတ်ပိတ်တာအစီတရေစသည်များအားကြုံကြိုက်လျင်တွေ့ရနိုင်တယ်။တခါတရံအကြောင်းတိုက်ဆိုင်ပြီးထိုလောကသားများအားတွေ့ကျင်လဲတွေ့ရနိုင်တယ်။မြမရာဇဝင်အင်းဝခဲ့ဆင်မြူရှင်တရဖြာခွနရာ63နှစ်ခွနရာ63သုံးခုနှစ်သည်။အောင်ပင်လေတော်တွင်ဇောကြီးနှင့်တွေ့ရှိပြီးဇောကြီးကဂါရာယုစုမမုတ်ပေးသည်ဖြင့် လာပါသောနတ်သမီးတစ်ပါးပေါ်လာကြောင်းနတ်သမီးနှင့်မင်းကြီးလဲပျော်ပါးပြီးတဲ့အခါနတ်သမီးကွယ်လေးလျင်တရဖြားဘရင်သည်စိတ်ဝေဒနာဆွဲကပ်ပြီးစိတ်ဖောက်ပြန်လျင်အနိစ္စရောက်ကြောင်းမဟာရာဇဝင်ကြီးမှတွေ့ရပါတယ်ဟန်တာဝရီမွန်ဘီယင်သူ့ရှင်တကာရုပ်ပစ်သည်မြန်မာနှင့်864ခုနှစ်တွင်တောလေကစားရင်တောနှင့်အတွင်းရှိရေအံတစ်ခုနိုင်အဝတ်ပလာဖြင့်နတ်သမီးတစ်ပါးနှင့်တွေ့ကြုံဆက်ဆံရပြီး နတ်သမီးကွယ်သောအခါထိတ်လန့်၍စိတ်ဝေဒနာဆွဲကပ်ကအနိစ္စရောက်ကြောင်းတွေ့ရတယ်။ကျွန်ုပ်ကြုံတွေ့ခဲ့ရသည်ကတော့ပိတ်တာဘုံသားများဖြစ်တဲ့မကြွမလွတ်ကြသေးတဲ့တိုက်ဆောက်များဟုဆရာတော်ကြီးကမိန့်ကြတယ်။ကံကြီးသောကြောင့်အန္တရာယ်တစ်စုံတရာမတွေ့ရဘဲချမ်းသာခဲ့ရသည်ကိုပြန်တွေးမိတိုင်းကြောချမ်းရတယ်။သို့သောထို့အရသာသည်ကြောက်မက်ဖွယ်ရာကောင်းသလောက်ရင်ခုန်ကြည်နူးခြင်းလိုလည်း
อาจารย์ก็อีดูดีแต่ช่างก็อยากกู้เสียเปลี่ยนเนื้อจ้าพี่บ้าเลยทุกเช้าพี่มันน่าเหนื่อยดีเหนื่อยบีร์ออกมาพี่ตีบ้าจันโอ้ตาวิธีจีว่ามาทั้งสัมมาตังดูเลี้ยงยากินเอ็นได้กงโดนแรงได้ขยินหนึ่งเลยเข้าเว่ยเว่ยน่าจะคุ้มอ่ะสัมมาตังสวยสิอ่ะยี่กงตังจ้าดี ตองคงเวรุจ้าเว่มองแปะแปะมีนี่อะไรบิดวยพอดูมีอะไรมีกงเวรุว่าตองจ้าไม่ได้กังเกตุยิบไปเลยจำบูซูยามาจัดตรงนั้นคลิ้งกูนั้นเตะเตะจ้าอะไรนิโยยังกุ้งสัมมาอยู่พิมยาอาจารย์เนื้อหนูมีอาหนูอาจะเอากระซิ่งมาบาร์บ้าสานี่จ้าเลยหนูจะนั่นดีอาทิตย์มีอาผู้ชายอยู่ในบีพี่เด่นนั่งกินเนื้อดู หน้าอกมองเห็นสิ่งเลี้ยงวัดแล้วพี่ชาวล้านนี่เลยแม่โอเตียงเนี่ยคลีมาลีเตียวจังเห็นไปลู่ดว่าล้านนี่อาจารย์ชาวล้านนี่จ้าเลยเอ็นอดาอยู่อาดูรีพี่นายเนี่ยสมาร์ทองูลาจาราลาลูต้องเสด็จเขาเก็บว่าลูอะไรเต็มพี่นายเนี่ยเอ็นอดาพงศ์ยิ่งเสียสิอยู่เสมาขนาดน่าจ้าเลยแต่เวจีพี่ดูตาวิธีตาสูบไปนี่พงศ์ยิ่งนาเกลี่ยอา ตัวนี้ดูแลลูกไม่ได้ตัวนี้ไม่ดูแค่ไหนจีเนี่ยดูแลลูกเยอะเลยคลีเดียวอ่ะแล้วเท่ามาตรงนี้ยังไม่รู้เช่นเช่าเลยพอโดนนายล่าเลยสูบไปดีตัวอยู่อยู่ในตัวดีใครบอกบาลาดูเสียตัวเนี่ยกูเอจูรู้อ่ะว่ายังไม่ยังมาหน้าใจเนี่ยสไลต์ตัวดูตัวก้อนซาดูซานเนี่ยสิจีเลยว่ายังไม่ทิพย์ยามาจงอะไรกันดีกูนั่งไปเห็นตัวทุนี่เลย ในสามีพี่วีสาวน้องเลยดีไอ้ท่านเนี่ยดูวัยยังอยู่ล่าเลยจังหวะดูเลี้ยงเงี้ยเนี่ยดูกระโดดทัวร์อยู่อันนี้ดูเป็นทัดจ้าเลยเขาได้มีจังเกมยาเป็นตาดำยาอันนี้ทัศน์อยู่ในจ้าบีพี่เด็กใครสะทัวร์ล่าใจเองป้าตงยืนมาอีชูในดูตัวอุซานอุซาตัวยาเลยอันนี้ชีจังกูมุทมาป้าตงยืนเต้นนี่ ปาตงเดียวแต่มาจะช่องข้าจะทบีโตโตนี่ดีเทียร์เลยอาตัวก็โกนหนอกูเซงเวียดีชอบไปมันดูยาวเลยกูเซงเวียก็รอไม่เมียงอ่ะแต่ซาซาพี่นู้สัตย์เลยกูเซงเวียไม่ใช่ตัวเย่เหนียวนี่เลยตีหูตีเย่ใส่เข็มดูตัวเลยหรือตีอะไรแต่สัตย์เท่าไหร่เสียเราไม่ใช่บ้าเลยจะสู้อันดูจ้าตัวดีหูสู้เลยกี่สามสิ
စမတော်မှာအဋိဌံကိစ္စပြီးမှဆရာတော်ရှိရာကျက်စုအိုင်တို့လိုက်သွားမယ်တောင်ပေါ်ရောက်တော့အမေစမုံကအပြုံးဖြင့်နှုတ်ဆက်တယ်ဆရာတော်ရဲ့ဘယ်လက်ယုံညာလက်ယုံကိုတော်နှစ်ပါးဖြစ်တယ်ဥပဇင်းလယ်ဝေးနဲ့ဥပဇင်းတောင်တွင်းကြီးတို့အားဦးချကြတော့ပြီအားပါရိယစကားပြောရတယ်ဥပဇင်းနှစ်ပါးကတကားကြီးတခေါက်ခီးထွက်တာတော်တော်ကြာတာပဲဘယ်နိုင်ငံတွေကိုပတ်နေရလဲ နိုင်ငံဆောင်မှာပဲဖေဟာကဘာတပတ်စူပါတော့ဥပဇင်းတို့ကျမ်းမာကြီးကောင်းကြပုံရတယ်ဆရာတော်ကြောင်းမာတဲ့နေရာချပြီးခဏနားတယ်ပြီးတော့ဇေဒီကြီးအားဦးခိုက်ကတော့သူတို့မှာဇေယဘုံမှာအဖေနှဲ့ဘိုးတော်လူတို့ပုံတော်တွေအားကတော့တောင်မှန်ကြီးနမ်းမှာဦးချကတော့ပြီးတော့ရေချိုးဖို့တောင်အောက်ဆင်းလာခဲ့ကြတယ်အမေစမုံက ကျွန်ုပ်တို့စားဖို့မြစ်တာလဘောဟင်ချက်ဖို့ပြင်ဆင်နေလိမ့်ပြီ။စမတောင်၌ကရော့ဘွယ်ကတ်တဲ့ကိစ္စအဋိဌံကိစ္စများပြီးသွားတဲ့အခါကျွန်ုပ်တို့အုပ်စုပြင်မနာတောင်ညိုဒေသကျက်စုအိုင်တို့ခရီးဆက်ခဲ့ကြတယ်။ဇီယာရော်ဒီကျက်စုအိုင်ရှိဝါအခေယာများပေါ်တဲ့ဇေဒီနှစ်စုအားထီတော်ပြန်တင်ပြီးအောင်မြင်သွားတဲ့အခါ နီးနားရွာများရှိဒကာများနဲ့မမြင်ရတဲ့ပရလောကသားများကပါဆရာတော်အားကျက်စုအိုင်၌တောရဆောက်တည်ပြီးသတင်းသုံးပါဟုခြောက်ကြတယ်ထို့ကြောင့်ဆရာတော်လည်းစမတောင်နဲ့ကျက်စုအိုင်မှာတလှည့်စီသတင်းသုံးနေရတယ်ကျက်စုအိုင်သည်ပြင်မနာတောင်ညိုတောင်တွင်းကြီးကားလမ်းမှာကြက်ပြေးအလွန်လက်ရဘက်တောတဲ့အင်တိုင်းကုန်းပေါ်တွင်တည်ရှိတယ်ဝါအခေယာများပေါ်တဲ့ဇေဒီတော်နှစ်စုသည် ဆရာတော်သတင်းသုံးနဲ့တဲချောင်းအလွန်မြို့ရိုးကျုံးတရံဝိုင်းပတ်နေတဲ့ချောင်းတစ်ဖက်တောင်ကုန်းပေါ်တွင်ရှိတယ်ဇေဒီထီတော်များပြိုကျပျက်စီးနေပြီးထီတော်ပြန်တင်တဲ့ဆရာတော်တစ်ဆက်တပါးတိတိပြန်လွန်တော်မူသွားပြီးဆရာတော်ထီတင်မှအောင်မြင်ခဲ့တဲ့ဇေဒီများဖြစ်တယ်ဆရာတော်နဲ့ထိုဒေသမှာပရလောကသားများအလွန်တဟဆာတာဖြစ်ပုံရတယ်ထိုစဉ်ကထိုနေရာသည် နေပြီးတော့မပေါ်ပေါက်သေးပဲအင်တိုင်းတော်ကြီးဖြစ်နေ၍ရာခင်းကြံခင်းတို့သည်တကွက်စီတာတည်ရှိနေခဲ့တယ်ဆရာတော်ကကျွန်ုပ်အားမိခဲ့ဘူးဒီမှာထိုနေရာသည်ဗိဒ္ဓနိုးပြူနေပြီးတော်ကြီးတရေခက်တရာပြီမှလာရောက်တိုက်ခိုက်စဉ်ယိုးမအားဖြတ်ကျော်ပြေးလာကြတဲ့ပြူလူမျိုးများပုံအောင်ပြီးတော့မြို့ရွာတည်ခဲ့တယ်ထို့ကြောင့်မြို့ရုံကုန်ကျုံးပတ်ပတ်လေပုံသဏ္ဍာန်သည်ယခုအချိန်ထိတည်ရှိနေ
ตอนงงอชีปะปะเลยนายจงตะรันซันจองอาตุ่ยยะเดตอเจมะจะซาทะเพจัสสุอายหุอมีต้วนเลยดะล่ะมะเปาะเดจนุเสียรอเนี่ยตุ่ยยะดิกิสสะกะโทเนียนายเสียรอตะเรนต้องบุจ้องส่องเมกิสสะเสรีรอตะสุเต็มเมกิสสะผิดเดตะคอกตายอกผู้บีเดต้าเนี่ยใต้เย็นนิมุรอมะชิตาวะติมะสมะตองคยีเกตุญัสสิเมยตั้วลุมะยะ ပြမနာမျိုးစင်ရောက်ကြီးရှိရာတောင်ညိုလန်းကားလန်းဆောင်မှာတောင်ညိုဘက်သို့သွားတဲ့ကြောက်တဲ့တက်လုံးတင်တဲ့ကားမြကိုစောက်ပြီးစီးမှာကျက်စုအိုင်းတို့ရောက်တယ်ပြမနာတောင်ညိုလိုင်းကားကလည်းရှားပါပါပြီတက်လုံးတင်တဲ့ဒီအီကပလက်ကြီးတွေပေါ်မှာလိုက်ရပြီးကားကငါးချက်ခရီးဆိုးတာကိုတစ်ဖက်သူစဉ်းစားကြည့်ပါတော့ပြမနာလန်းဆောင်မှကားကြုံဖြင့်နှစ်နာရီခန့်စီးပြီးတော့ကျက်စုအိုင်းတို့ရောက်တယ် သို့တော့တောရကျောင်းတို့မရောက်သေးကျက်စုအိုင်းမိုးကုတ်ဝိပဿနာကျောင်းဖေးတောင်ကုန်းလမ်းအတိုင်းစတင်တက်ရတယ်ပြီးနောက်ကြံခင်းအင်တိုင်းတော်လမ်းအတိုင်းလဲလန်းကိုအပြုတ်သွားရတယ်လဲလန်းသည်ဂွေလေကြီးရွာအထိခရီးပေါက်တယ်ဂွေကျူဆရာသိန်းနဲ့စိုးပိုင်တို့ကစကားတပြောပြောနဲ့ကျွန်တော်အားကြော်ပြီးရှေ့မှသွားကြတယ်စိုးပိုင်ရဲ့ပေါက်ကရလေးဆယ်ဇက်လမ်းများအားနားထောင်ပြီးတဟားဟားရီလိုက် ခရီးဆက်လိုက်ဖြင့်ခရီးအမောကိုဖြည့်ရင်းသွားနေကြတယ်ကျွန်ုပ်သည်လမ်းဘေးဝဲရာရှိနှံခင်းများကြံခင်းများအင်းပင်အမြင့်ကြီးများရန်ခါဒီတူးမြောက်ချောပြင်းမပင်ကြီးများအားငေးမောရင်တပြေးပြေးရှောက်လာခဲ့တယ်ရှေ့မှသွားနေတဲ့သုံးယောက်ကတော့လဲလန်းအကွင့်၌ပျောက်သွားခဲ့တယ်လဲလန်းကအရှိမအနောက်သို့ဖြူးနေတဲ့အတွက်လမ်းမှားစရာမရှိပါ
ตะเพียเพียชอกลายินแล่ลั้นติลั้นจ่ายยานะคู่พ่องถูแท้จินบ่ชื่อรอเวเม็ดถูเดแล่ลั้นยาตาชื่อรอเดลั้นเบ้เวยาอินไนดอดีแลถูแท้ซะปิ่วละเดตอจีงัดตันเมียตอแจ่ตะญินรุเยตนตันเมียโกจ้าเนียเดชื่อกะตวานีเดอุสุฉนอกโกบ่ส่อเวบ่าจ่องเมียคี้เปียนนินนี่จ้าบ่าตะแลลุซึ้งซ้ามิเดเยอะแล่งัดละเด ยีบัวซุบไหนสิมาปาตวาดิบ่ฮอดล่ะช่องนี่แหละแหล่ลั้นดิญะคินซะซะเพียยองเป็ดๆตาชื่อรอเดเบบี้จี้รอต้อฉုံรุถูแท้หนีบิเอ็มเป็ดมาเบญีญะกะโมท้อหนีเดจนุต้วยมิดากะอีต้ออုတ်ล้นเลียนเสียรอเยต้อยาจองชื่อหยาตองกงโกยောက်เมลุทิ้นเดอีโตเพีย เลลันซะซะลีอตันหยอดลายินกัญญ์เมญีตะเพ็งออกหน่ายแต้งเงินตะลงอาถุยยะเดตอเรมาตองยาลุเดแต้ผิดปုံยะเดยิงงัดนี่ต้อจอกยีตองตอกเมลุซึ้งซ้าไลเดเตชินโอเตชินโอบะดูมาไม่ชี้จอกล่ะจะนุอตันปี้ไลตะเพ็ดเต้เนมาอโพโอตออถั่วล่ะเดอ้ายนี่บลาเพ็ดปะซูกั่วเจตูๆเว็ดทาเด ยองดงจีเนี่ยอโพอดีญีอาดีมาอลนขั่นญาละเดทูซันดีกอโพอดีคันนาโกอนั่นเปียโทควินเมนจองเปียโทราจินเป็นดีปอมมาแลโทควินเมียอเป่กูปอมมาแลเอ็นนี่เอ็นน่ะเอ็นกั่วเมียอเป่อะเป่นักขั้นมุยะแลก่อเปลี่ยนนี่เดจนุดีอโพอวาอทูซันตะปวยงี้จีเนมิเดญีมาลี เอเดเฮอโพอดีเต้นเอาตู่ล้านออกไล่เดชินดาบีอโพอตันเนี่ยอตู่ไม่มะเปียวตู่เต้นเอาพี้มาถั่วละเดยูเซนဝင်းပါတော့ไม่มะเปียวတီးအောင်တောထဲမှာတွေ့ရတဲ့အခါကျွန်ုပ်ဒီဗဇက်အဟောင်းသားဖြစ်စကားမဆနိုင်ပဲဟန့်အားသင့်နေတယ်အဖိုးရဲ့ပုံသဏ္ဍာန်မိမ့်မပြိုရဲ့ချောမောလှပမှုတီ อีต้ออุ่นเนี่ยบลูมาไม่ไล่ผัดป่ะดีลောက်ล่ะเด้ไม่แม่เปียวเลวโหบาลุดีต้อเด้มาต้วยนี่ย่าดาแลฮู้ไม่ซึ้งซ่าตัดอ๋องผิดย่าเด้บากิสสาชิโลแลหมองเยโหโหจนอยิงงัดนี่โลยีต้องตอกย่าอ๋องวินลาดาบาสมะตองเสียรอตะเร็งต้องนี่เด้ต้อย่าจ้องลาเด้ตูบาพูอ๋อสมะตองเสียรอเยตะกาล่ะลาบ้าหมองจีเต้บ่จั่วบา ချိုးလင်းတော့မင်းမပြူရဲ့စကားတန်ဒီခยีပန်းလာတော့ကျွန်ုပ်ယင်အားအေးမြသွားစေခဲ့ပါတယ်ခြေသားအညိုးရောင်ထမိန်ပင်နီရောင်ခြေအင်းကြီးတို့ဝစ်စင်ထားတဲ့မင်းကလေးရဲ့အသားရည်မှာဖြူစင်ဝင်းပလွန်းလာတယ်တော်သူလေးဖြစ်လို့ခန္ဓာကိုယ်ကတင်းတင်းရည်ရည်နဲ့လှနေသီလားမသိကျွန်ုပ်ဒီမင်းကလေးအားတိုက်တခုကြိလိုက်ပြီးတော့မျက်စီလွှဲလိုက်တယ်တကယ်တော့သူမအား မျက်တောင်မခတ်စတန်းကြည်ကျင်နေမိသည်မှာအမှန်ပင်ဖြစ်ပါတယ်ထထမိုးဦးနဲ့နန္နာလိုင်တို့ချောသည်ဆိုသည်မှာဤမင်းကလေးကိုမိမိမထင်ပါအဖိုးအနက်ကထိုက်တန်တဲ့ဗရံများယတနာသည်တောထဲမှာသာရှိသည်ဆိုပါလားလုံမကြီးဧည့်သည်ကိုအကျန်းလေးလက်ဖက်လေးလှုပ်ပေးပါကွယ်လူလေးခဏနားအောင်ဆရာတော်ကျောင်းကသိပ်မဝေးတော့ပါဘူးအကျန်းတော့လက်ဖက်စားပြီးမှသွားပေါ့ အဖိုးရဲ့အဲ့ဝပြူငါစကားကြောင့်ကျွန်ုပ်လဲဤနေရာ၌ခက်ကြကြကလေးနေလို့တဲ့ဆန္ဒအတော်လေးဖြစ်သွားတယ်။အဘဲကြောင့်သို့သောကျွန်ုပ်ဒီမင်းကလေးအားတစိမ့်စိမ့်ကြည်ကျင်နေသောဆန္ဒကြောင့်ဖြစ်ပါတယ်။ကျွန်ုပ်ဒီကမ္ဘာအနှံ့အပြားလူမျိုးပေါင်းစုံမင်းကလေးများအားတွေ့ခဲ့ဘူးပါတယ်။ချောသည်သို့သောဂျပန်မလေးများရုရှားမလေးများဘရာဇီးမလေးများဘီယက်နမ်မလေးများရှိပါတယ်။သို့သောဤမင်းကလေးလှသည်ကိုမမိက
ကျွန်တော်ရဲ့စိတ်၌ရန်ကုန်မှာရှိနေတဲ့ဇနီးနဲ့တမီးအားတတိမရတော့သူမရဲ့လကွန်ရသည်ရုံထွက်မရသောပင်ကူမြင်၌
dwee mi dee bu gong dhe pwee, chen o a pan sa ni ba ro dee. Nya dang go go ao ma, xion su nam mao ne, nyan wong le le pye. Biong sa sa ji ni do jao, chen o ma, bu yue bien, ni ma ti tai ma ti, pshit la ya ba dee. Chen o ni ma chok chok li tai ni do jao, pye dien do lam mao da ala, ka di yin chi yue. Dien yin pye piu do, tu ma ye khan na gu ao bai ala dee. Chen o ma biyo ne, ยินไล่ยาเรปุริตาอป้องหนูอาเมมูยุ่ยเมียวตั้วซีไหนมาดีหูเตียนซาไล่ฉิมมาเรอกูอาจารย์เยลีเนี่ยละพัดต้องส่งมาอ๋อโอเคสกามะเปียวไหนเมตุมะอางีหมอจีนี่เดจรุดีตะรีวนลาบีคัชชะชะเนยินเนปูปูอาปูมันติเลยตอกฉะไล่บ่ารอเรโลมะยีอะพู ยาเรนัวตั้วตึ้งไล่ออกเมเอเดลูกลีเอซิซิหน้าบีมาตั้วบ่เสียรอจ้องอ่ะหนีบ่บีอะโพก็เปียวๆซูๆเพ่ตะหมาโอ้ค้าทุ่ยอินไดนดอเรวนหยอกเปี่ยวกวยตั้วเรตออเลต้งเหงเรมากะจะน้องเนี่ยไม่แมเปียวน่ะหยอกแท้ ตึ้งเหงอนีเปี้ยมาเป็น เอ็มเอ็นจีတွေအောက်ချီမှာခွာညိုပင်တို့နွယ်တက်နေကြတယ်ခွာညိုပန်းရနန်းဒီလေသိလျင်တဲငယ်တို့လွင့်မျောစီးဝင်လာတယ်ပန်းရနန်းနဲ့မင်းမြပြူရဲ့ကိုသိန်းရနန်းဒီကျွန်ုပ်ရဲ့နှလုံးသွေးတို့အားစူပွားအောင်မြူဆွဲနေကြတယ်တဲအနီကညင်မဲအထက်မှာအောက်အောင်းငတ်တကောင်ကလွန်လွန်ဆွဆွတွန်တန်ပေးနေတယ်ခလန်လန်မထူးဆန်းတဲ့ငတ်တကောင်ရဲ့အော်သံကိုကြားရတယ် ยกพักคุยคออ่องจอเลียนดีงะกะเลยจั่นๆพะมันบลูอ่อนี่บาเลยอะกูอ่ะเบญมุเบยวามานี่ดาบาเลยจนอยางกงมุอ่ะบาอ๋อชวยมุรอจีดาบ่ญมารัวก็รอต้อเรมานี่ยาเดต้อดูริบาญมาต้อดูเนี่ยไม่ดูอ่ะอูมุดูช่องอ่องล่ะบาเลยเปียอะกูอ่ะเหมี่ยวนี่เปียมาบี จุ้ยเสียละพัดเนี่ยอยู่นี่จําไม่ใช่บาเลยตะเกเปล่าล่ะญีมาอ่ะหล่าลองอ้าจี้รออกูดีเนี่ยอ่ะเราไม่เปลี่ยนจินเนาะอกูอ่ะบาผิดโหลไม่เปลี่ยนจินย่ะล่ะแหละตีลาได้เมงเลเตี่ยวเนี่ยอนาก็นี่เบยยอกจ้าคว้าจินมาแหละอกูตะเกเปล่าเนี่ยล่ะญีมารู้เนี่ยอตุเนี่ยต้อเดมานี่ย่ะมาเนาะต้อเดมาတော့เบยนี่มาแหละญีมาจีบิวมั้ยส่วนเนี่ย မျိုးကိုခေါ်သွားမှာပေါ့မျိုးလိုက်လို့မဖြစ်ပါဘူးအကိုရဲ့အဖိုးကဒီမှာပဲနေရမယ်တဲ့အကိုညီမနဲ့အတူနေခြင်းနဲ့ဆိုရင်ဒီမှာပဲနေပါလားကျွန်တော်စိတ်ထဲမှာတမျိုးဖြစ်သွားတယ်သူမနဲ့အတူနေ၍စီးယုံလို့ရမှာမျိုးကိုခေါ်သွားမယ်လောလောဆယ်လှလုံးနေတဲ့မိန်းကလေးနဲ့မခွဲခြင်းတော့ညီမကသာလက်ခံမယ်ဆိုရင်အကိုဒီမှာပဲနေပါတော့မယ် တကယ်ပြောတာလားအခုရဲ့ကျွန်တော်ဒီထိုင်နေရာမှာညောင်းလာ၍ကိုယ်တစောင်းလှဲပြီးမိန်းကလေးအားစိုက်ကြည့်နေမိတယ်ပတ်ဝန်းကျင်သည်တိတ်ဆိတ်လွန်လာတယ်နေရာကအင်တိုင်းတော်တယ်တဲဦးငယ်တစ်လုံးထဲမှာယောက်ျားနဲ့မိန်းမျိုးနှစ်ယောက်ထဲလွတ်လပ်လွန်းသောအနေအထားကကျွန်တော်ရဲ့စိတ်အားအဖြစ်အပျက်တစ်ခုစီသို့တွန်းပို့မှန်းမသိတွန်းပို့နေကြတယ်မိန်းမျိုးသည် ညက်လွာလေးချရွေကျွန်တော်အနီးမှာကြုတ်ကြုတ်လေးထိုင်းနေရှာတယ်ထိုးစင်ကျေးစီတန်တဲ့အတူတောက်ခောက်တန်ခပ်ပြင်းပြင်းတစ်ချက်ချားလိုက်ရတယ်ထို့နောက်ကျွန်တော်သည်တစောင်းလဲနေရာမှာရုတ်တရက်အိပ်ပျော်သလိုဖြစ်သွားတယ်တန်းစင်ဟဲ့ အကိုအကိုထထလေးကျွန်တော်ခန္ဓာကိုယ်အားခပ်ပြင်းပြင်းလှုပ်တည်နေတဲ့အတူနမဲခေါ်တမ်းများကြောင့်ကျွန်တော်လည်းနိုးလာတယ်ဟမ်ကျွန်တော်ဘယ်ရောက်နေရလဲဟာသူလည်းမရှိတော့ပါလားကိုေးကျူကောင်မလေးတယောက်တွေ့မိလားကျွန်တော်အိတ်ချင်မူးတူဖြစ်မျက်စိအားပွတ်တက်ပြီးပုံဝန်းကျင်အားကြည့်တယ်ကျွန်တော်
Kitakana, Nakuni, Dengedi, Payout Wabile. Biro, Mimicholi, Payonibile. Bari, Piagonale. Bari, Mamma Dui, Say Dema, Grongi, Pilare. Geno, Ebioniaga, Kanyemini, Alma, Piede. Udanse, Dala, Miela. D. Enidoria, Mian Toya. Udanse, Diniama, Shini, Ezura, Sierra, Yet, Dini, Sierra, Nulalu, General Dinia, Shadrida. Siading up, Piole Bio, Lago Sui, Lansasa Lima, Amyan Piantrade. Geno, Two Dozama Piantra Lion, Legido. The Benjidi Tama, Nue Dani de Quanu Banuga, a swango, Muimia Nijari. Can you Benjiboma, O Onga de Gonga? Wow, Tony Barore. ตรุเจนอกูขอลาจาเซนแลมาเปาะปะจาเรเมนปอมลารอเสียรอยะเมเดมองตันเซนเบเจนนี่แกเลเดนอกมาบาพะยาโลชอกปิรอตลอดเลจาเรทีเมนปอมลารอเสียรอพะยาซองเนวินตวาเรตะยาไทนี่เนเจซีติชะทุบปิรอตอกข้าวตันจ้าเลยาเรปิรอถะลาบิงารูลาลันอันไดเปลี่ยนตวาญาเปอินไดตออูตุยเลลันฮองอันไดวินตวาเย ကញ្ញမင်းကြီးအောင်မှာမင်းကိုတွေ့ရလိမ့်မယ်တဲ့မြင်မြန်သွားဆိုပြီးတော့ခိုင်းနေအာနေပဲငါတို့အမြန်ထွက်လာကြတာကိုအေးကျူကအကြောင်းဆုံးရှင်းပြတယ်ဆိုပိုင်းကအခုနောက်ကနေအေးစစ်စစ်လိုက်လာမယ်ထင်နေတာဒီနေရာအချောက်လန့်ပေါ်တယ်ကျွန်တော်တို့ဆရာတော်ခေါ်တာမနေရဲလို့စမတောင်ပြန်ပြေးရတာပြူမျိုးဟောင်းလို့လည်းပြောတယ်ဥပစင်ကြီးတပါးကိုခွေးနဲ့ကြီးထွက်ခိုက်လို့ပြန်တော်တော်မူသွားတာ ဒီနေရာပဲကိုစိုးပိုင်ပြောမှကျွန်တော်တို့စက်သိန်းတစ်ဖြန်းဖြန်းထလာတယ်စောစောတော့ကကြည်နူးမှုလေးတွေသည်ဘဲစီလွင့်ပြန်သွားသည်မသိမိန်းကလေးရဲ့ကိုသင်းနှံကကျွန်တော်ရဲ့ကိုမှာစွဲနေထုံးပဲကိုတန်းစင်ရဲ့ကိုဟာရေမွေးနှံ့လို့မွေးနေပါလားဒီလောက်ချွေးတွေပြန့်နေရတော့သူတို့တွေကျွန်တော်ကိုအံ့အားသင့်စွာဖြင့်ဝိုင်းကြည့်နေကြတယ်ကျွန်တော်သူတို့ကို ဘာတခေါမှပြန်မပြောတော့ပဲဆရာတော်တရင်တုံးရတော်ရအကြောင်းစီတို့ခတ်တတော်လမ်းနေမိတယ်တော်ရအကြောင်းပရဝံအဆက်ရောက်တော့ကျွန်တော်ကိုနိုင်ပြန့်လွင့်နေတော့အမွေးနှံ့သည်ရုတ်ချီပြောက်သွားတယ်သူတို့တွေသတိမထားမိပေမဲ့ကိုကိုကိုသိလိုက်ပါတယ်လွမ်းတလူလူဆွေးတလူလူဖြစ်အင်တိုင်းတော်ကြီးရှိရသူလမ်းမျောကြည့်မိတယ်တော်ရအကြောင်းပရဝံအားစီးသက်မြင်းတဲ့ဖွယ်ဖြစ်နေတဲ့ ကျောင်းဟောင်းလိုလိုစမ်းကြောင်းဖြတ်ကူးတက်တာတရားပေါ်မှဖြတ်ကူးလာကြတယ်စမ်းကြောင်းကန်းဆက်ဝယုံမင်းရိမ့်၌ရေကြက်တအုပ်စူညံစွာရှိနေကြတယ်နေလုံးကြီးသည်ဘကိုးယုံမှရှိမင်းပုံတောင်ထိတ်၌တွဲလဲခူ၍နီရဲစွာကြည့်နေပါတယ်ငလိုက်ဆယ်ကြီးအနီးခွေးလဲကြီးယူဝါဖတ်မှကြက်တွန်တန်တက်တက်အားကြားလိုက်ရတယ် တော်ရကြောင်းပေါ်ရောက်ရောက်ချင်းဆရာတော်ကရေတစ်ခွက်တိုက်တယ်။နောက်ကြည့်နေတဲ့စိတ်တို့ရုတ်ချီလန်းဆန်းသွားတယ်။ဆရာတော်သည်ကျွန်ုပ်ကောင်းအားတစ်ချက်ပုတ်လိုက်ပြီးကိုမရောက်ဘူးတဲ့ဒေသကိုတယောက်တည်းဆွ့ရွဝင်သွားတာကိုတော်သေးတာပေါ့အသိမြန်လို့အေးစစ်စစ်နောက်ရေမချိုးနဲ့တော့ခြေလက်ဆေးပြီးဖះဝစ်ပြုတ်ပြောဆိုမိတ်ကြပြီးဆရာတော်သည်ဖះเจ้าဆောင်၌ ဖះဝစ်ပြုတ်နေတယ်ကျွန်တော်တို့လူစုလဲကျက်စုအိုင်တော်ရရဲ့ပင်တိုင်ဟင်းဖြစ်တဲ့ချမောင်ဟင်းနဲ့ငရုတ်သီးထောင်းနဲ့ထမင်းစားကြတယ်ဥပစင်ကရင်ကြီးကကြောင်းရှိမြေကွက်လက်၌ထင်းမိပုံကြီးကိုဖိုးနေလေတယ်နေပြီးတော့ဧရိယာမဖြစ်သေးတဲ့ကျက်စုအိုင်သည်ထိုစဉ်ကငှက်ပြားအလွန်ထူသောအရက်ဒေသဖြစ်တယ်ကျွန်တော်လဲချင်းမကိုက်သောလိန်စီအားတကူလုံးလိန်ပြီးအေးစိတ်လာသောစောင်းညအားကာကွယ်ရန် မီးပုံဘေးသို့ဝင်ထိုင်လိုက်တယ်။တဲကြောင်းရှိမီးပုံမှအလင်းရောင်နဲ့ဖျားကြောင်းထောက်မှပူဇော်ထားတဲ့ဖျောင်းနိုင်မီးအလင်းရောင်မှလွဲ၍ပုံဝန်းကျင်သည်မှောင်မိုက်လွန်းလာတယ်။ပိုမွားကောင်လေးများရဲ့တကြီးကြီးမြည်တမ်းသည်ညရဲ့ဂီတသဘုံနှင့်ဝန်းကျင်မှပြန့်နှံ့လျက်တခါတည်းရန်မြင်းငှက်တို့ရဲ့တကြီးကြီးမြည်တမ်းများကိုကြားရတယ်။တော်ကြတို့ရဲ့အိတ်တန်းတက်ရင်နေရာလူရမှ
ตะกกออดันมะเลจ้ายาเรปาลาเรละแพอจอซงอาตบีซูบัยงายินดีจังไว้มาลาฉะเรซูบัยดีตะฉะอจองยามะอาไส้มวนซาเบนีเย็นตาชิเมมิงเลเกษะซูเนตูอลอนไส้วนซาเรอะกูเนเลียตุยเกเรกอมมะเลียตลอดช้อละเมทัดๆมูอูเนนานาไลนูตีเดมอหลาตีดาบอกูยา เมนมีจ่อริเบ้ขันตันนูโรซูเมตุซาโรวอตีล่ะอะกูวะเลเมนตมี้ริเนมาอไมซาโกลงโกบอกติเบ้ฮะบ่ติเบ้หนีบ่มะล่ะเอ้งาต่วยเก่เดกอมมะเลียอะติเมนตมี้ริโอยอหมวยไล่เหยต่วยยะเดปုံမျိုးซูบายขณะต่วยหวยตวาเดตุไสกูเดไนขันตันนูโกลงမျိုးเนนันนาไลเมญนาถะถะมออูเมญนาเนซูเมตุซาโกลง တွဲ၍ပေးနေမိလားမသိအဲ့လောက်တော့လှလာလားအေးငါတသက်နဲ့တကူဒီလိုချောတာမျိုးတခါမှမတွေ့ဘူးငါတက်ကတူចောင်းသားဘွားရီစာထားခဲ့တာတွေလဲချောချောလေးတွေပဲငါဇနီးမင်းအမကလည်းမင်းမချောတယောက်ပဲဒါပေမဲ့အဲ့ဒီကောင်မလေးလှတာကိုငါတခါမှမတွေ့ဘူးကိုတန်းစင်ရဲ့အဥ္စာစားအဆူမာတော့သူ့မူလားရုပ်ကိုဖျောက်ထားမှာဗျ ကျွန်တော်တို့လူလောကလူတွေနဲ့မှတ်မထင်စုံစည်းရင်သူတို့တွေကလှနေအောင်ဖန်ဆင်းထားမှာပေါ့ဆရာသိန်းကစကားဝင်ထောက်တယ်ဟောဆရာတော်ဘသူနဲ့စကားပြောနေတယ်မသိဘူးတို့တို့နဲ့စကားပြောနေတယ်ကိုအေးကျူတတိပေးလိုက်မှအမှတ်မထင်တဲเจ้าပေါ်သူကြည့်မိတယ်ဖះเจ้าဆောင်ရှေ့တွင်ဆရာတော်သည်ပရိစိတ်နေတယ်ဒါပေမဲ့ပရိကိုလက်မှာခံထားရင် မတိုးမကျစကားပြောနေတယ်တဲတဲကိုကိုရောမကြရကျုပ်တို့တော့မတွားရဲဘူးဆရာတော်ဘာတွေပြောနေလဲဆိုတာဆရာသိန်းကအတင်းတွန်းလွတ်တယ်ကျွန်တော်ဒီဆရာတော်ရဲ့သားသမီးတပည့်ရင်းလို့လဲဖြစ်နေတကားရင်းလဲဖြစ်နေ၍ကျွန်တော်အနီးသို့ရောက်သွားရင်လဲဆရာတော်အပြစ်ပြောမိမှာဟုတ်ပြီဤသို့ဖြင့်ဆရာတော်အနီးသို့ခြေတမ်းမကြရအောင်ကတ်သွားပြီး အတားလဲ၍နားထောင်နေလိုက်တယ်ဖះเจ้าဆောင်တစ်ခုလုံးပန်းနံလိုလိုအမွေးရနံ့ကပြန့်လွင့်နေတယ်ငါစီကိုလာတဲ့ငါတကားရင်ငါသားတပည့်ဆိုတာမသိဘူးလားသူကနေခြင်းနဲ့ပြောတိုင်းနင်တို့ကခေါ်လို့ရမလားနင်သူနဲ့တိတ်အတုနေခြင်းရင်လူ့ဘဝတွေကိုလာခဲ့ပါလားလူဝင်စားပြီး16နှစ်လောက်ဆိုရင် သူရှိတဲ့နေရာကိုရောက်အောင်သွားဖို့နင်းကိုလူပြိကိုမလှုပ်ဘူးဆိုရင်စိတ်လျှော့လိုက်တော့အဲ့ဒါမှစိတ်မလျှော့ဘူးဆိုရင်ဒီနေရာကိုစောင့်နေတဲ့နတ်ဘလူလေးကောင်ကိုငါပြောလိုက်မယ်နင်တို့နေစရာမရှိဘူးဖြစ်သွားလိုက်မယ်သူကဒီနေရာကိုသာသနာမြေဖြစ်လာအောင်ဖျားเจ้าကံတွေနဲ့စီပင်လာအောင်လုပ်မယ်တကားတယောက်နင်တို့ကြောက်ပြီးမလာတော့ရင်နင်တို့သာသနာဖြတ်တာပဲငါပြောတာရှင်းလား နောက်တစ်ခါသူ့လာရင်နင်တို့အရေးအခြေအောင်မပြကြနဲ့သူဒုက္ခတစ်စုံတရာမတွေ့အောင်နင်တို့သူ့ကိုစောက်ရှောက်ကြသူတခုခုဖြစ်လို့ရတော့ငါအဆူမဆူကြနဲ့ဒါပဲဆရာတော်စကားသံတိတ်စိတ်သွားတယ်အမွေးရနံ့သည်ကြောင်းမုံမနေ၍တပြေးပြေးပျောက်ကွယ်သွားတယ်ခတ်ဝေးဝေးမှတောခွေးတကောင်ကဆွဆွဲငငယ်ဥနေပါတယ် ဆရာတော်ချင်းဘူးကျွန်တော်အဲ့ရခင်းပေးတယ်ကျွန်တော်တို့ကဆရာတော်ချီရင်မှာတန်းစီအိတ်ကြမှာဖြစ်တယ်ညနဲ့လာလေအအေးကပူလာတော့မယ်ရုံးမရဲ့ပြာသူလဆောင်းဦးတို့ဒီခက်ခက်တောင်းအောင်ချမ်းတော့မယ်ဗီဒီယိုထဲမှာဂုံးကက်ဆောင်များအထုတ်လိုက်ချပြီးနှစ်ထပ်သုံးထပ်ခြုံကြတယ်ဆရာတော်ဒီမြေသည့်အတိတ်ပင်မှမသိပဲသူ့ခေါင်းဆောင်အားကျွန်တော်အပေါ်လာခြုံပေးသွားတယ်ထုံညားကအိမ်မက်မက်တော့ မင်းကလေးတီကညင်မင်းကြီးအောင်မှာငိုကျွေးနေသည်ဟုမှတ်တယ်။မင်းကိုကောင်းမလေးကသဘောကျတာနဲ့ဒေါ်စက်ကနေလမ်းမအောင်လှုပ်လိုက်တာအဲ့ဒါကိုစမတောင်ပိုင်ကြီးကသိတော့အန်ဒီရမဖြစ်အောင်ကာကွယ်ဖို့ငါ့ကိုလမ်းပြောတယ်။မင်းမှလည်းကံကရှိနေသေးတော့အဖြစ်တင်တာလည်းမဖြစ်တော့ဘူးပေါ့။
ดาวเมย์ลูซูราเปียวลงไม่เอาอามาวน่ะก็อามาวเนี่ยมาก้ามาไม่มองอ่ะโซโซก้ามาเลยอ่ะเม้งก็มิวสวยบีไอ้คันเนี่ยคอมลุเลิกดงอาติดีเจนล้านบีรอต้าไล่ดาตีเปลี่ยนส่วนเม้งตั้วบีแต่เวรอเลยอะไรก็มาเลยอ่ะยันลาโรบ้ามาไม่ตีรอพี่อ่ะจันโอเลเชื่อเชื่อเนี่ยเสียรออาเสี่ยวเย่อาติดีเจนเจสีทูบีรออาชับบี พี่รอดีมีห้องกูสาวนี่แหละนับลูเลี้ยงเอาไม่ใช่เนี่ยแม่เนี่ยเอาตัวพี่รอสาวชอบกูพี่อย่าเลยอ๋อถ้าเจ้าต้องเข้าต้องจ่ายเราเมาดันสิเออเอาสาวสาวดูบารุสุราพบไปจ้าหน่วยนี่บ้าลูกบัวเนี่ยลูกมาไม่เป็นตัวเบาเมื่ออะไรก็มาเลี้ยงบุลายกูมีเงินละจะไปพี่อ่ะมาจีเจนเอาเบาเอ๊ะถ้าส่วนเล่นไม่ได้ดอก เมื่อเราขาดเจ้าสู่เองกูลายเองตัวมันเอาเฉยเราบุเมื่อกูไปอุบัติมาพี่อ๋อกองกองกาวไปปีจามาบ้ามันจะสาบีเนี่ยพี่อาจะเอาลากะเมื่อตัวอินทรชัยสี่ยันท่าเลยอันนี้เองกูเต้ายามะปีรอสมาจูดช่องเลยเล่าท่าเลยกูเนี่ยมากว่าสองท่าเดี๋ยวมาพี่อ่ะเสียรอจีอ่ะจันโอ้อ่ะตระหนักงงอินทรชัยอาพี่อาชายุได้เด้ อ่ะท้องเรือเนี่ยสมาจูดช่องอ่ะสั่งเลยได้สบไปเลยเมียเต็มหมดอ่ะพี่เนี่ยลูกตะขาเรือพี่อารีบารีเต่าด่าขึ้นลูกผู้งาไม่ได้เลยเมียเราเหรออยากตัดเป็นลูกเราจ้าละเมียได้ใส่ไม่ใจผู้เต็มมาพี่อ่ะเบอร์เราเมียได้ช่างบ้าไหมจันโอ้ดูจะสู้อันโตยามะเป็นมันน้ำยูบอดูเป็นลาเขจ่าเลย มันเลยยังคงส่งยาทาจีสีลาเข้าใจจงส่งเงียอะไรมิงลี่เนี่ยน่าละลาลีฮะจันโอ้อายุมาปอลาไลเจ้าตัวลายเพี้ยชินดีแค่ลีบีดียังคงอุปยังยอดอปูดทางพยาบาลเจ็บบ้านนี่ละเนี่ยเจ้าเนี่ยจันโอ้นี่เรื่องนี้ปูดทางสีร้อนเนี่ยนี่ก็ลาดอ สิ่งอันยาชีเยิ่งดาพี่นี่อยู่ยิ่งไม่ใช่เลยพยาบาลออกมาเป็นเช่นกูนี่เองเลยเอชิมาทว่าบีเชื่อแล้วแต่ยาขันแล้วลายเลี้ยงเมย์พยาบาลสิ่งตัวยาวนี่บีพี่เด็กเป็นยังไงนายจะเอาอย่างไม่สวยเดียวดีตัวเล็กสองยาท่าดออามิรันต์ลงอาจะเอากูลาไปยังตัวเนี่ยตัวต้องไม่รู้สูเลยจะเอาสันนี้ดีทว่าไม่สวยอาอามิมจีเลนต์พี่อามิรันต์อยากเปลี่ยนอาไอ้หน้าพี่ตั้งมาแต่เล่นให้ยักษ์ขวายเลยเด็ก ทุกข์ข้าเจ้าหนุ่มเนี่ยจะนิพพิทุสกามียาบาร์เลยทุนยันนี่ก็ไม่มาเนี่ยใส่สูบีทุนไม่สวยพิทุเนี่ยซาดองสันดูยาวตัวบาร์เลยเนี่ยเอาตาซาจ้าเต้าจ้าพี่เจ้าหนุ่มเลยไม่มาเนี่ยใส่สูนี่เราจังพิวยปูยเต้าพี่เลยอุตรางพยาบาลสิเปียยอดอโมเวนโมเมนสบเวม่าแสดงโชว์ตัวเช่นนั้นยาวจังนี่อะไรใส่ยงชิมาเล่เล่จิชูยินไปซาลาเนี่ย วันนี้มาซาจิอาสั่งจี้อาไม่เจอหน้าเลยไม่อุบิโอหนังก็ซาลาวนี่เราปุ้ยไปซาลาจีเลยเสียรอจี้อากระดิบปีท่าเกล้าไม่ตัวบีไม่อุบิโอตัวเว้ยอุซงตัวเว้ยทำไมเด็กกันมาอยู่ซาไลเลยไปบีตัวรอไอ้เชนลาอยู่เอ็งเป็นเพียงเล่เลยไอ้ยอดอจะนอกสนิทเนี่ยยังเข้ามาจีมาไม่จ่าดีเว้ยไอ้กันไหนสกับพี่นี่จ่าเลยใส่สูเลยเชิงอ่ะมาโกงดีเด็กพี่ ไม่มาอ่ะจะเช็ดสองจีบีไอ้คันนี้เว้นลาเขยเลยกระเด็นบีซาจิสบวยอ่ะมีบีสิกระต์เลยอ่ะมีนี่อยู่เต่าเด็กสิกระต์ตัวจู่กันเว้ยเอามาเลยพี่อ่ะโอ้เงี้ยแต่ส่งเดียวเย่กันเท่าไรเด็กอ่ะท่านกระเด็นสองมาเปลี่ยวจ้าบีจะนู่นน่ะพูนเนี่ยซาจิสบวยสองที่แกมีเด็กอ่ะท่านพี่รอจะนู่นเย่น่าจะสว่าโอเคดามยาก้า สิ่งอ่ะสิ่งอ่ะปวดทรมานเลยจันโอ้สันนี่เนี่ยอยากเข้ามาพิจารณาเลยแล้วจะพี่ไอ้คนนี้เปลี่ยนเวลาอย่างกระเด้งเบื่อเรื่องดูเท่าเลยตานับผู้ละวันเนี่ยเอาเลยจันโอ้ก็ช่วยใจอะไรจันโอ้เล่นยาจามาตัวสัตว์ว่าเด็กสัตว์จ้าเลยเอาประตูกันอะไรโยดาโยยอะไรไอ้คนนี้มาก็ประตูมาไม่ใช่แต่มีไงดีเลยพ่อเอเนี่ยดูไอ้ดิพี่เด็กจันโอ้เดียวเลยสี่เด็กไอ้คนนี้ไหน
Jono ye nan sao a pekan lai du di. Bathu ni. Sani ne yao kama di. Jono a tu san an o zwa chi ni jare. Duru le. Kan lai de atan wu cha le yare. Yao kama ne sani ga le. A kan ne de di se win la bi. Kan yao nga. Jono garen sao gu mi tai ni da ga. A kan bao ne miyana chin san pi de. Napu ma kwe dwa re dan ya a. Sani pi du ga. Ayah biar pih suyu, setiap hari pelastar kapi le. Ayah mula biar dua hari, jauh sekali cuci sulal le. Amu biar dua mah, dua hari dari jalan mili. Amai ubi, amai amai tau ya tambah syak, keripik. Siaraji sekarang dari jalan mili. Tapi mai kuat long dua hari. Payah jauh nak si dua hari, siaraji siapa iman yu uca kerawi. Kuan lupa tahu mana ni. Jauh sepi degulung, degulung yang pilih ni leh cina ah. Mereka pilih tu ah, apa yang cuit itu pilih, sesuatu pilih dua pilih. Seni mi aye, yang wen ni mabe, ayuh dua kali leh. Tuhnya ga, emas suri, malai dia kali, mabe apa ni lo? Cina naga, kuih na jitu kau di. Tersuruh lain ni leh. Cina leh, lo ya lo jang pilih yang sama dong tu, yau la leh. Sama dong kacau siri roji ni. Lejo gai, penuh ye, jangli bodo, tapi bi poni milih de. Jono pengang nizen, lejo gai jangdi, ye jira tu, tapi bi nuwe lani de. Jono le, jalan jape, apa lu ye, kebawang bi, siaroji kebawang, ye jira ma nuwe nabi. Lu le, lah lah, main tay sura uga, nama sone ro no. Biar biar susu pi, apa lu di. Jenau sebenarnya ah suai Malaysia, karena guna itu ah, lejo gan jomba, biji tap yang boleh lah barai. Jenau le, ayam malah nula bi, sojui mian piani barai. Saya ini mian rata pi, mian ada bi beri yu yu, bodoh orang piapa, pula keli le. Piapa ini ga, luda lula ru, nengah dah siro le, mohon saya yang ben. Wen bawa pun harau tu ya le. Nampak seminda ah, anak berkuat aga naisa di la, pula aga naisa di la mesti ba. Minda ye ngujin cahdan di, miao men udang kedu sila le. Nyamasa tu men loka di, sedai showin jemu ye wa miao jen kaya di ma sahui, ni jira tu, sautu senle bi la mesti. Mau lewe de ah, miao si ma cahla si ni le mau cah miao ah, ni jin ye ngai mi ni le. Tak lama ni dia tinjau mereka, angguk terlulu tarik ya. Sekarang mati ya, mibo bima pasu cungen eh, kiri deh, nyonya ni deh. Yang kau mibin ah, tak kelar eh, lenu ika. Pianjian ni deh, cuci air mian ah, odi, yue sili ya, si deh. Mana cawan ini, macam mi, yang kau buda jitu biayu. Mana cawan ini cuit eh, yang kau mana le, amma sate, asan yata lama ah, ya awu lelai de. Yang kau buat aji si, tau lan ye tama ye bo mian di, jono ni mesui pilih ya si doja, lama ga ke ke mesi ba. Ni le nana ini gua nai, ye ni buat aja uye sen lai bi, ni le ngabi, tau ti langsung tu lage de. Langsung lepai ye sama kita nabi, lepai jo subai ah, kau lo ya de. Subai uya paya jau labi. Aku, perlu pi dah le. Pian dua lah, ya bayi masih di le. Siapa lagi dong, sama dong, yang ni le. Sekarang yang mana ni le? Yo, aku yo, dong pian dua me, aku yang mah biar biar me. Nah, yau dah, ya thalan ah pi bi. Tapi aku juah ni, sautu cang adan shola kejar le. Sami we kemiaga, ye me ni jale bi. Paulai ni le mengli mea, tak cende jo jo ne tu ya le. Sobang ah, tu mengli mea ah, lansa doa ka. Tawa tiga, ubah kiri dua, tambah tama la. Mengli tiga, sobang ah, baik kiri dua hu, ada pih. Sobang ah, sehe. Tugu dua hu, kau ni long tambah jabi. Dega ma, dua ni macam dua. Kenai lulu, topi kadang ni ah, baik kiri lulu pih ni uye, lulu ya saja jen pih de. Sama tahun jawab ma. Kerja sendiri dia, biar-biar kali pun mian romah, jenaya apulau nyentak tuar eh. Tangji,
ကိုစင်ဝင်းတဲရောက်တော့ဟောဗျာဘလို့ဖြစ်တာလဲပြန်သွားတာတပတ်တော့မရှိသေးဘူးဆရာတော်ကြီးကတော့ပြောနေတယ်ဒီကောင်ကန်ကောင်းလို့တဲ့ကျဆူအိမ်မှာဘာဖြစ်လာတာလဲအဲ့ဒီနေရာကျန်းနေတော့တမတဲရင်တခါတည်းကြွားသွားလိမ့်မယ်ကိုစင်ဝင်းကရင်းနေဦးလာချရင်ပြောတယ်အဘတော်ကပြုံပြုံကြီးကြည့်ရင် ကိုတန်းစင်ကိုအဖိုးလေးတို့တောင်ပန်ကြီးတို့ကစောက်ရှောက်ပါတယ်ဘာမှဖြစ်မှာမဟုတ်ပါဘူးတောင်ပေါ်မှာဆရာတော်ကြီးရှိတယ်မဟုတ်လားရှိပါဗျာဦးပစင်းလယ်ဝေးလဲပြန်ရောက်နေတယ်ခဏနားပြီးမှတက်တာပေါ့အခုလောက်ဆိုရင်ဖြစ်ကျွန်တော်ရောက်နေတဲ့တရင်ကိုတောင်ပေါ်မှတိလောက်ပြီးထင်ပါတယ်စပူဆောင်မှဥမ္မောင်ကိုသည်ကျွန်တော်စားဖို့တော်ရဲ့သို့ မြစ်တို့မို့တို့အရှာထွက်ပြီးထင်းဆရာတော်ကြောင်းပေါ်ရောက်တော့ဆရာတော်ကြီးနဲ့ဥပစင်းလဲဝေးစကားပြောနေကြတယ်ဦးချကတော့ပြီးစကားဆက်လိုက်တယ်ဘာဖြစ်လာပြန်ပြီလဲမောင်တန်းစင်တပည့်တော်ရန်ကုန်ပြန်ရောက်တော့ဘုဒ္ဓထောင်ဖျားပွဲစီမှာမေ့ပြီးတော့အမဲဥပြုတ်သွားစားမိတယ်ဗျာအဲ့ဒါအိမ်ပြန်ပြီးတော့ထိုင်နေဆုံးရှိသေးတယ်ဘသူကကန်လိုက်လဲမသိဘူးနန်းဆောင်ကန်လိုက်တာ ထိုင်နေတဲ့ဂရင်မောကနေပြုတ်ကြတာသပွဲဆောင်တဲ့နဖူးနဲ့ထိသွားပြီးတော့ဒီမှာဒဏ်ရအောင်မပြုတ်သေးဘူးဖေ။ဆရာတော်ကြီးအားပလာစတာကတ်ထားတဲ့နဖူးမှဒဏ်ရကိုပြတယ်။ဆရာတော်ကပြုံး၍ကြည့်နေပြီးမယုံတာလည်းမဟုတ်ပါဘူး။တတိလက်လွတ်တလို့ဖြစ်သွားတာပဲ။နောက်မလုံးနဲ့။လာလာ။ကျွန်တော်ကအနီးသို့ခေါ်ပြီးဦးကောင်းအား 3လမှာလားမေသာမစားတော့ပါဘူးဖေကြောက်ပါပြီအဲ့ဒါမင်းကိုတိုက်လိုက်တဲ့အင်းအဆောက်ကမကြိုက်လို့ဒံပေးတာနောက်တစ်ခါထပ်လုံရင်ဒီထက်ပိုဆိုးမယ်သိလားသိပါပြီဖေကျွန်တော်လဲအလွန်ကြောက်ပြီးထိုအချိန်မှစ၍ယခုအထိအမေသာမစားဝန်းတော့ပါဆရာတော်ကြီးကစမတောင်မှာကိုယ့်ရဲ့အဋိဌံဝင်ရမည်ဆို၍ အဋိဌံပတိကိုရဆိတ်ခဲ့ရတယ်အချိန်ဒီလဲကြာခဲ့ပါပြီဆရာတော်ကြီးလဲကျက်စုအိုင်မှာဝန်ကြီးအိမ်နေအစိုးရယုံနေစောင့်ပြီးဆိုရွေကျွန်တော်လှူခဲ့တဲ့နှစ်ထပ်ကြောင်းကြီးအားဖြတ်၍ပြင်းမနာမျိုးပေါ်သို့ရွှေ့ပေးရတယ်ဇေဒီကြီးကတော့ကြံခဲ့တယ်ယခုတော့ဆရာတော်ကြီးလဲပြန်လွန်တော်မူခဲ့ပါပြီတပည့်ကျော်စိုးပိုင်လဲကွယ်လွန်ခဲ့ပြီကိုစိန်ဝင်းလဲဆုံးပြီ ကံမရဆရာသိန်းလဲအနှိမ့်စသဘောနဲ့ကိစ္စချောတယ်စပူဆောင်မဥမ္မောင်ကိုလည်းမရှိတော့ကိုအေးကျူနဲ့အဘတုံကတော့တက်ရှိထင်ရှားရှိနေသေးတယ်စမတောင်းဒီလဲရခင်ကနဲ့မတူတော့အဆအဆအရာရာပြောင်းလဲခဲ့ပြီ